ဆိုမာလီယာနိုင်ငံမိုဂါဒီရှူးမြို့တော်မှာအော်တိုဝါ29ရက်ကကားဘုံးပေါက်ကွဲမှုနှစ်ကြိမ်ဖြစ်ပွားခဲ့ပြီးသေဆုံးသူ100အထိမြင့်တက်လာခဲ့တယ်လို့သမ္မတဟန်ဆန်ရှိခ်မိုဟာမက်ကအော်တိုဝါ30ရက်ကပြောကြားခဲ့ပြီးဒီတိုက်ခိုက်မှုတွေကိုအယ်ရှာဘက်အစ္စလာမစ်အဖွဲ့က၎င်းတို့လုံဆောင်ခဲ့တာဖြစ်တယ်လို့ကြေညာခဲ့ပါတယ်။လက်ရှိအချိန်အထိသေဆုံးသူဦးရေ100နဲ့ဒဏ်ရာရသူဦးရေ300ရှိလာခဲ့ပါတယ်။သေဆုံးသူအရေအတွက်ရောဒဏ်ရာရသူအရေအတွက်ပါဆက်လက်မြင့်တက်လာပွဲရှိပါတယ်လို့သမ္မတမိုဟာမက်ကပေါက်ကွဲမှုဖြစ်ပွားခဲ့တဲ့နေရာကိုတွားရောက်ကြည့်ရှုခဲ့ပြီးတဲ့နောက်ပြောကြားခဲ့ပါတယ်။ကားဘုံးပေါက်ကွဲမှုနှစ်ခုဟာလူစီကားတဲ့ဇိုဘီလန်းဆောင်အနည်းမှာမိနစ်ပိုင်းသာခြားပြီးပေါက်ကွဲခဲ့တာဖြစ်ပြီးပေါက်ကွဲမှုဖြစ်ပွားခဲ့ပြီးတဲ့နောက်ဆိုမာလီယာရဲ့ပညာရေးဝန်ကြီးဌာနမှတနက်နေ့ပြစ်ခတ်တိုက်ခိုက်မှုဖြစ်ပွားခဲ့ပါတယ်။အော်တိုဝါ29ရက်မိုးလယ်ပိုင်းကဖြစ်ပွားခဲ့တဲ့ဒီပေါက်ကွဲမှုတွေကြောင့်အနီးဝန်းကျင်ကအဆောက်အုံတွေရဲ့ပတင်းပေါက်တွေနဲ့နေရည်တွေထိခိုက်ပျက်စီးခဲ့ပြီးမိခိုးလုံးတွေထွက်ပေါ်ခဲ့ပါတယ်။ထိခိုက်သေဆုံးသူတွေထဲမှာအမျိုးသမီးတွေ၊ကလေးငယ်တွေနဲ့တက်ကြီးပိုင်းအရွယ်တွေပါဝင်တယ်လို့ရဲတပ်ဖွဲ့ပြောရေးဆိုခွင့်ရှိသူတဦးကပြောပါတယ်။မစင်မကျေလုတ်တက်တဲ့အကြမ်းဖက်သမားတွေဟာမိခင်တွေကိုတပ်ဖြတ်ခဲ့ပါတယ်။တချို့မိခင်တွေဆိုရင်ကလေးတွေကိုကြောပိုးထားရင်သေဆုံးခဲ့တာဖြစ်ပါတယ်လို့၎င်းကပြောကြားခဲ့ပြီးတိုက်ခိုက်သူတွေဟာနောက်ထပ်အပြစ်မဲ့ပြည်သူတွေနဲ့ကျောင်းသားတွေကိုပုံမှုတပ်ဖြတ်မှုကနေရက်တက်ခံခဲ့ရတယ်လို့ထန်လောင်းပြောကြားခဲ့ပါတယ်။ပေါက်ကွဲမှုဖြစ်ပွားတဲ့နေရာဟာ2018ခုနှစ်အောက်တိုဘာ14ရက်ကလူပေါင်း512ဦးသေဆုံးခဲ့ပြီးလူ290ကျော်ဒဏ်ရာရခဲ့တဲ့ဇိုဘီလန်းဆောင်ရဲ့တနေရာထဲမှာဖြစ်ပါတယ်။ဒီတိုက်ခိုက်မှုဟာတမိုင်းဝင်တိုက်ခိုက်မှုဖြစ်ပြီးတနေရာထဲမှာပဲအပြစ်မဲ့ပြည်သူတွေသေဆုံးတဲ့တူညီတဲ့ဖြစ်စဉ်တစ်ခုဖြစ်တယ်လို့မိုဟာမက်ကပြောကြားခဲ့ပါတယ်။ဒါဟာမမှန်ပါဘူး။ဖျားသခင်ရဲ့အလိုဆန္ဒအရသူတို့ဟာဇိုဘီလန်းဆောင်မှာအခုလိုမျိုးထပ်လုပ်လို့မရနိုင်ပါဘူးလို့မိုဟာမက်ကအေရှာဘက်စစ်သွေးကြွအုပ်စုကိုညှိညွှန်းပြောကြားခဲ့ပါတယ်။အေခေတာအဖွဲ့နဲ့ဆက်နွယ်မှုရှိတဲ့အေရှာဘက်အဖွဲ့ကအဆိုပါတိုက်ခိုက်မှုအတွက်တာဝန်ခံကြောင်းပြောကြားခဲ့ပြီးသူတို့ရဲ့တိုက်ခိုက်ရေးသမားတွေဟာပညာရေးဝန်ကြီးဌာနကိုပြစ်မှတ်ထားကြောင်းအစိုးရခန်းစာထုတ်ပြန်ခဲ့ပါတယ်။ဒီတိုက်ခိုက်မှုကိုကုလသမဂ္ဂတူရကီနဲ့အာဖရိကသမ္မတအပါအဝင်ဆိုမာလီယာရဲ့မဟာမိတ်တွေကရှုံချခဲ့ပါတယ်။အာဖရိကသမ္မဂရဲ့တပ်ဖွဲ့ဝင်တွေဟာ2024ခုနှစ်နှစ်ကုန်ပိုင်းအထိဆိုမာလီတပ်ဖွဲ့တွေကိုလုံခြုံရေးမှအကူအညီပေးလျက်ရှိပါတယ်။ဆိုမာလီယာမှာရှိတဲ့ကုလမစ်ရှင် MSN ကအကြမ်းဖက်မှုကိုစန့်ကျင်တဲ့ဆိုမာလီယာပြည်သူတွေနဲ့အတူပြတ်သားစွာရပ်တည်သွားမယ်လို့ပြောကြားခဲ့ပါတယ်။ဒီတိုက်ခိုက်မှုဟာအယ်ရှာဘက်အဖွဲ့ကိုနောက်ထပ်အင်အားရောကျလာစေဖို့အတွက်လှုံ့ဆော်နေစေထိုးစစ်ရဲ့အလို့အရေးပါမှုကိုမြေမောင်းထိုးပြသနေပါတယ်လို့ဆိုမာလီယာမှာရှိတဲ့အာဖရိကသမဂ္ဂအသွင်ကူးပြောင်းရေးမစ်ရှင်ကအော်တိုဝါ29ရက်ကတွစ်တာမှာရေးသားခဲ့ပါတယ်။